မင်္ဂလာပါရှင်အော်တိုဘာလ22ရက်ကြာသပတေးနေ့အတွက်ရွှေရန်ကုန်ရဲ့လှုပ်လှုပ်ရှားရှားရန်ကုန်သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဥစွာတင်ပြပေးမှာကတော့အင်းစိန်မဟုတ်အကျဉ်းထောင်မှာပုံပေါက်ကွဲမှုဖြစ်ပွားတဲ့သတင်းဖြစ်ပါတယ်။သတင်းပြေဆုံးကိုတင်ဆက်ပေးလိုက်ပါရှင်။အင်းစိန်မျိုးနဲ့ရှိအင်းစိန်မဟုတ်အကျဉ်းထောင်မှာအော်တိုဘာလ19ရက်နေ့ပိုင်းကပုံပေါက်ကွဲမှုဖြ
ဒီစဉ်မျိုးနယ်ကျွမ်းမအနောက်ရက်ကွယ်ပလဲလမ်းမကြီးပေါ်မှာအော်တိုဝါ16ရက်နံနက်ပိုင်းကဆိုင်ကယ်ငါးစီကဒါထောက်လူရဲ့သူ၃ဦးဟာပြည်သူလူထုကဝိုင်းဝန်းဖမ်းဆီးတဲ့တရင်ဖြစ်ပါတယ်။ကြီးစုကြရအောင်ပါ။အင်းစိန်တွင်ဆိုင်ကယ်ငါးစီကဒါထောက်လူရဲ့သူ၃ဦးဟာဆိုင်ကယ်နှစ်စီးအားငါးရန်ပြီးအခင်းဖြစ်နေရာအယောက်ဆိုင်ကယ်မောင်းသူ၂ဦးအားဒါဖြင့်ထောက်ပြီးဆိုင်ကယ
ွေးသွားကြောင်းသိရပါဗျာ။တယောက်ကတော့ထွက်ပြေးသွားတယ်။ကျန်တဲ့နှစ်ယောက်ကိုတော့အနီးနားကလူတွေဝိုင်းဖမ်းလို့မိသွားပါဗျာ။သူတို့က၃ယောက်လာတာလို့တွယ်လက်လူမှုကွန်မြူနတီအဖွဲ့ဝင်တူကပြောပါဗျာ။ဖြစ်စဉ်မှာလူရဲသူ၂ဦးနဲ့လူရဲသူများအားတားဆီးပေးသူ၂ဦးတို့တွင်ထိခိုက်ဒဏ်ရာများရရှိခဲ့တာကြောင့်တဆိုင်ရာရဲစခန်းနှင့်ချိတ်ဆက်ကအင်းစင်မြို့နယ်ကြက်ရှင်နီတူနာဝီတပ်ဖွဲ့နှင့်တွယ်လက်လူမှုကွန်မြူနတီအဖွဲ့တို့ကအင်းစင်စေယုံတို့ပို့ဆောင်ပေးခဲ့ကြောင်းသိရပါဗျာ။နောက်ဆုံးတင်ပြမယ့်သတင်းကတော့ရန်ကုန်တိုင်းရှိမြို့နယ်များအတွင်းယာယီတအားပြတ်တောက်နေမှုအတွက်ရန်ကုန်လျှက်စစ်တအားပေးရေးကော်ပိုရေးရှင်းမှအတိပေးချက်ထုတ်ပြန်တဲ့သတင်းဖြစ်ပါတယ်။သတင်းပြေဆိုကိုတင်ဆက်ပေးလိုက်ပါတယ်ရှင်။ရန်ကုန်တိုင်းဒေသကြီးအတွင်းအော်တိုဝါလာ19ရက်ညနေ 6:25 မိနစ်ခန့်တွင်တအားစနစ်ချုပ်ရဲမှုဖြစ်ပေါ်သွားပါသဖြင့်ရန်ကုန်တိုင်းဒေသကြီးအတွင်းရှိမြို့နယ်များအတွင်းယာယီတအားပြတ်တောက်နေပါကြောင်းနဲ့တအားပြန်လည်ပေးနိုင်ရေးအချိန်နဲ့တပြေးညီကြိုးပမ်းဆောင်ရွက်လျက်ရှိပါကြောင်းရန်ကုန်လျှက်စစ်တအားပေးရေးကော်ပိုရေးရှင်းမှမိဘပြည်သူများထံသို့အတိပေးပန်ကြားချက်ထုတ်ပြန်ထားတယ်လို့သိရပါပါတယ်ရှင်။ရွှေရန်ကုန်ရဲ့လှလှရှားရှားရန်ကုန်သတင်းများကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကျန်းမာရွှင်လန်းကြပါစေရှင်။